ကျောက်ပြမြို့နယ်စနေမြို့အနီးမှာအော်တိုဘားလ၂၁ရက်နေ့မနက်ပိုင်းကစနေမြို့ကနေတောင်မော်ကြီးရဲစခန်းကိုသွားတဲ့တပ်မတော်ရင်တစဉ်ရေနံသူတထားအနီးအယောက်မှာမိုင်းဆွဲတိုက်ခိုက်ခံခဲ့ရပြီးတဲ့နောက်ရင်ပေါ်မှာလိုက်ပါလာသူတယောက်သေဆုံးပြီးတယောက်ထိခိုက်ဒဏ်ရာရှိခဲ့တယ်လို့စနေမြို့ဒေသခံတယောက်ကပြောပါတယ်။လက်ရှိစနေဆေးရုံမှာဒဏ်ရာရှိတဲ့သူတွေကိုပို့ဆောင်ထားပြီးမိုင်းပေါက်ကွ
ကျောက်ဖြူမြို့နယ်မှာတမရုံနဲ့ရခိုင်တမရုံတို့ပြင်းပြင်းထန်ထန်တိုက်ပွဲတွေဖြစ်ပွားတာ ကျောက်ဖြူမြို့နယ်မှာတမရုံနဲ့ရခိုင်တမရုံတို့ပြင်းပြင်းထန်ထန်တိုက်ပွဲတွေဖြစ်ပွားတာရှိပါတယ်ရှင်